ချို့လားဘယ်လိုချို့ပါ What? အားလုံးပဲမင်္ဂလာပါဒီနေ့ရဲ့ vlog လေးကတော့ဒီလေးမောင်နှမကြီး Junction City မှာရုပ်ရှင်ကြည့်ရင်းနဲ့ Dragon Ball မာလာထန်လေးဝင်စားပေးခဲ့ရပဲဖြစ်ပါတယ်ဒီနေ့ကိုစားပေးခဲ့တဲ့ဆိုင်လေးကတော့ Junction City 3လောက်မှာရှိတဲ့ Dragon Ball လေးပဲဖြစ်ပါတယ်မာလာထန်နဲ့မာလာပန်ပန်နှစ်မျိုးရှိပေမဲ့ဘုံစုနဲ့မာလာထန်ဝဲမှာဖြစ်ခဲ့ပါတယ်တခြားဆိုင်တွေနဲ့မတူဘဲနဲ့ drinks တွေဘင်းစုတွေနဲ့ snack တွေလည်းမျိုးစုံရှိပါတယ်မာလာထန်တို့ရဲ့ထုံးစံတိုင်းရွေးချယ်စရာအမျိုးအစားတွေတော့တော်တော်လေးစုံစုံလင်လင်ရှိပါတယ်။မှားထားလေးစောင့်နေနဲ့မမကြီးကတော့ပဲလေးတစ်ဖြတ်ပေးပါတယ်။တတ်တတ်စီထရန်နဲ့ဘုံစုနဲ့နှစ်မျိုးရှိပေမဲ့ဘုံစုလေးပဲမှာပြခဲ့ပါတယ်။အချင်းကိုနှမ်းနေလေးနဲ့ဆိုရမ်းစားလို့ကောင်းပါတယ်အစားတောက်ဆိုရင်အဲ့လိုပဲလူညီကြပါတယ်ဘာဆဆလက်မထောင်နဲ့ကိုရဲရင်ပဲဖြစ်ပါတယ်စားပြီးတောက်ပြီးတော့ဆိုတော့ဒီမပါတယ်မမကြီးရဲ့အလှကတ်နဲ့ပဲဆုံးသက်လိုက်ပါမယ်အားလုံးပဲတက်တာပါနောက်ထပ် vlog မှာပြန်လာခဲ့ပါမယ်ရှင်